ယနေ့သာသနာတော်နေ့2563ခုနှစ်ကောဇာတက္ကရေ1382ခုနှစ်တရင်ကျွတ်လာဇန်၈ရက်နေ့နေ့ပိုင်းမန္တလေးမြို့အောင်မြေသာဇံမြို့နယ်ယရနာမင်းစုစုတောင်းပြည့်မြတ်စွာဘုရားဓမ္မယုံတော်အတွင်းစင်ရင်ကျင်းပပြုလုပ်အပ်သည်ဝါတွင်ကာလဓမ္မသဘင်ပွဲ၌ဓမ္မဒါနကုသိုလ်ရှင်အောင်တပြည့်ရက်မှနေထိုင်ကြတဲ့ဥညုံမောင်အားရည်စုပြီးတော့ဒေါ်နွယ် AM အုပ်လုပ်ငန်းမိသားစုနှင့်တကဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းကျင်းပပြုလုပ်အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောလူသားနှင့်မညီညွတ်ခြင်းအကြောင靠边撒掉ယနေ့သာသနာတော်နေ့2563ခုနှစ်ကောဇာတက္ကရေ1382ခုနှစ်တရင်ကျွလာဇံ7ရက်နေ့နေ့ပိုင်းမန္တလေးမြို့အောင်မြေသာဇံမြို့နယ်ယရနာမင်းစုစုတောင်းပြည့်မြတ်စွာဘုရားဓမ္မယုံတော်အတွင်းစင်ရင်ကျင်းပပြုလုပ်အပ်သည်ဝါတွင်ကာလဓမ္မသဘင်ပွဲ၌ဓမ္မဒါနကုသိုလ်ရှင်အောင်တပြည့်ရက်မှနေထိုင်ကြတဲ့ဥညုံမောင်အားရည်စုပြီးတော့ဒေါ်နွယ် AM အုပ်လုပ်ငန်းမိသားစုနှင့်တကဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းကျင်းပပြုလုပ်အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောလူသားနှင့်မညီညွတ်ခြင်းအကြောင်းရင်းများအမည်ရသည့်တရားတော်ပြည့်တဲ့တရားတော်ရဲ့အမည်ကအဲ့ဒီတရားတော်ကိုကြွရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတာသင်ကြားပေးမှာဖြစ်ပါတယ်ဒါကြောင့်တရားတော်ကိုမဟောကြားမီယရဏမြတ်သုံးမတို့အားရှင်းခိုးကြရအောင်လင်္ကာလေးများဆိုပြီးတဲ့အခါတို့သူတော်စင်များကသုံးကောက်စီလိုက်ပြီးတော့ဆိုကြရအောင်ဗုဒ္ဓဂုံဤဗုဒ္ဓဂုံဤစိတ်မာတိယုံကြည်မြတ်သူလက်ဆုံးမို့ရှ िख ခိုးပါဤဖျာဗုဒ္ဓဂုံဤစိတ်မာတိယုံကြည်မြတ်သူလက်ဆုံးမို့ရှ िख ခိုးပါဤဖျာစေမာတိယုံကြည်မြတ်သူလက်ဆုံးမို့ရှ िख ခိုးပါဤဖျာဓ
dhamma gong yin say ma di yong jin mian no la so mo si ko ba I pe ya Samadhi Yongji Mianu Lesso Mo Shikoba Ipaya Dhamma Gongyi Samadhi Yongji Mianu Lesso Mo Shikho Ba I Paya Kejaranamya Dhaumago Shikho Bire Na Uzenoya Hobyo Vyata Tenjya Mugu Sat Tenjya Vazu Deyaroya Amiga Jetayin Barale Ludhane Manyinyo Chen Ajaunye Mya Aridiya Gongziye Aoma Dodura Zeno A Panachela Hobyo Vyata Tenjya Bimale Lusoye Subhaun Lijya Dhinbhime Panachya Erariga Balibhyoyen Nambadhi Manyinyu Chin Ajaunyin Chau Ba Barele Now Nambadhnika Manyinyu Chin Yi Ajauza Ma Ba Barele Now number dunga, manyinyo chen yi sojo namyo, parale. Now number liga, nyinyo ao nita ini lemyo, parale. Alung bao yin banachya. Ari lija go, chwayao la jare, alung do durozen parita, abang durogao nu a. Hobyo yada tenjya bhima jibare. Toturoze miya te yaro miyagu na jyagwen yare akhaida. Kuna laide te yagu di ao, ta ao, na le ao na ya me. Palu na ya me. Te yare gu na jyabiro bawagu. Te yane anyi nitapu malula lure. ए दो पुरुषों ने सुरागा अविशागों ने बलाव पे वेठा वेठा जिन्यारी बलाव पे देंठा देंठा यरनारी बलाव पे सेंठा सेंठा पुरुषों सुरा माइडा डे पुरुषों सुरा माइडा डे ए सिगले अभियों लेगा दे बीरो न्याने अकु काऊ ने डोले ने काऊ ने मा काऊ ना Aku biyong ni, doli ni, biyong ni ma, biyong nai na, a biyong le di ma miyau la, miyau. Era jau mo le, putu zin no ye, nebe ga, piyatana, doro miyau, ma miyau la, miyau. Te ya si jare bogo di ye, nebe jaro, nyinjan ne, era jau, do du ro zin miyau, nyinjan ne bago, shau lambo, do da lam leu la, leu re. Era jau mo, nyinjan suraga, Patama uzo nyinjan ya maro. Kusai li ne koko nyinjan mo ve. Yojiwa. Kusai li ne koko nyinjan mo. Ludhalam leula. Lule. En lusai ha nyinjan mo lule. Sima nyinjan ye. Adwiri ga le pulaun la re. Abyori ga le pulaun la re. Byo la re. Lawyadi ga le audanja la re. Law la re. Arigane viro. Nausadwe. Agon dansi viro.
yadana lai laram siu la si. Era jamu bawa kanali yare kaida. Pazu nye nye ma nye nye. Pertama uzu pazu nye on niya. Kukura nye on. Nibu malu la lure. Kuye muwara liri ne. Kubawa bongzan liri ne. Peche ma eya wen lai me. Peche ma eya ta lai. Eya ta bi bali lo lai me. Pro bada yi bali ro yulai palai me. Paya balu li shikho lai me. Medabu amyawi li balu lo lai me. Achen ya ro ma ngamani se mani. Na yi wala chepye diya li ro. Thang lai me. Subi ro. Ko muwara li ne ko nivu. Dodala malu la. Eram yuli ne dodu roze miya ni ma. Luwa. Teya ne mathe yi ne. Yojiwa. Tiyan ne matenye, yain alam yain mula, yain. Eram yo chidalu, kogo go, diyali ne ni. Nau diyali ri alem, yam yam nabibu malu la. Sego bine suraga, bine li ri di ma, pali ri di ma. Eri bine li ri ru, ni li ri ru, sita ni li ri jaro. Bouda ye damari ga. Hobyo biyata tenjya bitharam siula si. Era liri go dodurozem ya na jyavu. Eram yo na jyazuro. Akunlu na jyara siire. Ku uzenu lebe na jyara siire. Uzenga diya nare che. Peche ne peche naro suro. Manna ku na iga ni se na i ara diya na jayme. No? Diya na jayme tha tha re. Jianne che, shinnaya ni ku na i suin sa cha. Sadawa bidwara ne. Ayung zon sa bidwaya. Sadawa cha. Bidwaya. Lan shao yin ne. Diyana. No? Lan shao yin ne. Diyana. Siyaro yiri. Uzenu ye. Si ga. Ho thare siyaro yiri. Si ula. Si. Eri siyaro yiri ye. Diyya. Dani. Dabo. Dabo. Eram yu na jya biro. Siyaro yiri ye. Sita gule. Jilu ya. Jinyu lu mayau la ya. Searojiri ye lou ye po. Bari lou thare sura. Duru diyari re na jilaya. Madidau la. Nau dhamakadika dhababse ye. Belu nithanyare sura lewe. Ari diyari re ma. Nalu mayau la ya. Nau bouni jilaya. Loka dwe bari lou are. Tadana dwe bari lou are. Jilu mayau la ya. Nau tamayin yao ngu lewe, ku tamayin ku, belu yitu are sura le, dodura zemya siyaro yiri ziga ni, ten yu lo me yao la, ya. Eram yu, siyaro yiri ya deya, cheng li bi biro, ni zin ne miya, maddan li ne nara si, no? Sao li bi cha rara si le, lan shao yin le, diya chela maro, ku di nira ga, tam yu, siyaro yiri di cha rara ga, Demiupje ne ye, dem biro arinangu madantin, biyan saogu, biyanji biro, ngā balu yulo dilu pshetwara le, seyaro jiri ga balu yulo dilu pshetda le, belu yu biro dipwaima biyotwara le, doduro zemya, lila lu, tonta lu, ten yulo mayau la, era jamu, doduro zemya, lu pshetje, kongyi yam pshetje, seya liri pshetje, Tiyan nabi bu dhudalam leula. Tiyan nabi bidwaya. Turabhagu siya louta ma louta ade. Siya lounayna ma lounayna ade. Kogogu siya loubiro uchopu dhudalam leula. Kose makaunabhagu yayinduwaya ngama houto. Kose ka takhadali jaro. Sika makaunye abiyoga le makaunno. Dasuye ngama houto. Ngā nī thāyīn bhūhā tīyāne lūē nīrē. Tāne nā miyā bhyān swetē mā. Dhodurā zē miyā pūtū zēn sūrā. Ammaitā dārā. Pātā dārā. Līmā dvārā mū. Bhābhyā dvārā. Tātārē asēn miyū lāo yāutā. Hautā mūlā. Ērā miyū mā lūī. Dhodurā zē miyā pūtū zēn hā. Māi māi gāngā nē. Lū chēnyārī lūdē. Pyo jēnyārī pyo rē. Tūrā bhāngu anāyū jēnē. Adāziyā jēnē. Dāmyūrī mīsī ulā. Sī. Ērā miyūpje bīrā. Kūsī gu manāyīn. Dodurā zēmīyā lōkā. Dokārī māmīyā ulā. Mīyā. Patamā kūgu gu dokā bīrā. Ērī mā gāunē sīgā bīyā. Pāvūnjīn gu dokā bīrā.
มีตาสุลินเนี่ยหนีเนี่ยตะติถาผู้โลดละไม่รู้ล่ะไม่ได้เอ้มีตาสุลินเนี่ยหนีเลยสุดาเนาะสุสายติตะคูลิภွေถ่าล่ะดาแล้วเวอะติ้นอภွေอภွေซีลิตะคูเวโกเตี่ยวแท้หนีเนาะลงลีไลเตี่ยวแท้เนาะอภွေซีลิเนี่ยหนีเองลิญเยมะย้าเยสุ2หยกเพ็ดล่ะลิญเยมะย้าเยตาลิเตี่ยวเยสุบะ2หยกเพ็ดล่ะ3หยกเพ็ดน้องเตี่ยวมวยไหลบะ2หยกเพ็ดลิหยกเพ็ด သူတို့ကအိမ်တော်ကြကိုရင်နောက်တယောက်ပါပါလာမှာနေရှိဘူးလားရှိအေးအဲ့ဒါကြောင့်မို့လောကထဲမှာနေအဖွဲ့စည်းထဲမှာနေတယ်ဆိုရင်တော့သူ့ဘက်ကိုယ့်ဘက်တို့တို့ရောစင်များကြိပေးပြီးတော့နေဖို့လိုသလားမလိုဘူးလားလိုတယ်တခုခုကိုယ်စိတ်ထဲကဖြစ်လို့ဖြစ်တိုင်းပြောမလားပေါ့ခံစားရတဲ့အတိုင်းအကုန်ဖွင့်ချမလားဒါမှမဟုတ်ရင်ထိန်းသိမ်းကိုယ့်ကိုယ်နဲ့ပြောမလားစဉ်းစားစရာလေးတွေမရှိဘူးလားရှိ ဒီလောကမှာနေရင်တို့သူတော်စင်များအစင်မပြေမှုဆိုတာနေရာတိုင်းမှာမဖြစ်တတ်ဘူးလားဖြစ်တတ်တယ်ဟမ်ဖြစ်တတ်တယ်ဒကာလီစိတ်ကအခမ်းမသိမ်မှုဆိုရင်တို့သူတော်စင်များပေါက်ကွဲသွားတာရှိတယ်အဲ့ဒါမျိုးပေါက်ကွဲလိုက်ရင်အဲ့ဒီမိသားစုလေးညီညွတ်သေးလားမညီညွတ်တော့ဘူးလင်ကတစ်မျိုးဇနီးမယားကတစ်မျိုးတခါတလေသားသမီးတွေကထဖောက်ပြီးသားသမီးကတဖုံဖြစ်ပြီးတော့ တို့သူတော်စင်များအဲ့ဒီမညီညွတ်တဲ့မိသားစုဟာနေလို့ထိုင်လို့ကောင်းရင်လားကောင်းပါဘူးစီးပွားရောဖြစ်အောင်မလားဖြစ်ပါဘူးမဖြစ်တော့ဘူးเนาะရံဖြစ်နေရတာနဲ့အချိန်ကုန်တယ်အေးတချို့မိသားစုဆိုရင်ပူဆိုးသွားတာရှိတယ်ပါလေးတွေဖြစ်တုံဆိုလင်းရမရရဲ့ရံဖြစ်လာရင်ရှိတဲ့ပစ္စည်းတွေခွဲပြစ်တာတွေရှိတယ်เนาะဒါမျိုးတွေမရှိဘူးလားရှိတယ်အိမ်မှာရှိနေတဲ့ပစ္စည်းတွေရိုက်ခွဲကြတယ်တယောက်ကပကန်း
ော့တစ်မျိုးပေါ့နော်သူတို့နှစ်ယောက်ရံဖြစ်ပြီဆိုရင်သူတို့ချင်းတော့ရိုက်တာနှက်တာမလုပ်ဘူးတဲ့အိမ်အောက်ခြီးထားတဲ့နွားကြီးပဲလာလာရိုက်တယ်လို့ပြောတာပဲဘယ်လာလာရိုက်တာအိမ်အောက်မှာခြီးထားတဲ့နွားပဲလာလာရိုက်တော့အပေါ်ကရုပ်ရုပ်နဲ့အတန်နဲ့နော်အတန်ကြားနေရင်ကိုနွားကယုံလာပြီလို့ပြောတယ်ငါစီတော့လှဲ့လာတော့မှာပဲငါစီတော့လှဲ့လာတော့မှာပဲဆိုအဲ့ဒါမျိုးဖြစ်တယ်အဲ့ဒါကြောင့်မို့တခါတလေအိမ်ကအစင်မပြေရင်ဘေးတွေပါပေါက်ကွဲကုန်တာမရှိဘူးလားရှိအဲအဲ့ဒါကြောင့်မို့ဘဝမှာနေကြတဲ့ခိုက်တန့်တို့သူတော်စင်များကိုကိုတိုင်းလည်းပဲငင်းညံအောင်နေကိုယ့်ရဲ့မိသားစုလေးလည်းငင်းညံအောင်နေဖို့မလိုဘူးလားလိုတယ်ပြီးရင်အများရကနဲ့နေရင်လည်းနေတတ်ဖို့လိုသလားမလိုဘူးလားအများရကဆိုတော့ကိုယ်စိတ်ဒီသူ့စိတ်ဟုတ်ရဲ့လားအဲကြောင့်မို့သူ့အတွေးဒီသူ့အတွေးပဲကိုယ့်အတွေးမဟုတ်ဘူးသူ့စိတ်နဲ့ဆိုတော့သူ့ကိုယ်သူတွေးကျင်တဲ့အတိုင်းတွေးလိမ့်မယ်ယူဆခြင်းတဲ့အတိုင်းယူဆလိမ့်မယ်ပြောခြင်းတိုင်းပြောလိမ့်မယ်အဲ့ဒါကိုဒုသူရစင်များညီညွတ်အောင်မျှတအောင်ဘဝကိုရှောက်လန်းဖို့မလိုဘူးလားလိုတယ်တဲ့အဲ့ဒါကြောင့်မို့လောကမှာညီညွတ်နေရင်အဖက်ဖက်ကအကုန်တိုးတက်တယ်ပေါ့သာသနာပေါ်မှာနေကြတဲ့ယန်းတော်များညီညွတ်ရင်သာသနာကြီးတိုးတက်လေဆရာလေးတွေခုနေကြတယ်တစ်ပါးနဲ့တစ်ပါးညီညွတ်ရင်အဲ့ဒီကြောင့်မတိုးတက်ဘူးလားတိုးတက်တယ်အဲဒီတိုင်းပဲရက်ကွက်လေအတူတူပဲပေါ့ဘယ်နေရာပဲဖြစ်ဖြစ်အဖွဲ့စည်းနဲ့နေတဲ့နေရာမှန်သမျှတည်ညီညွတ်မှတိုးတက်တာတဲ့ဘာလို့မှအဲအဲ့ဒါကြောင့်မို့ညီညွတ်ဖို့ရရေမကြည့်ဘူးလားရေကြည့်တယ်အဲလို့ဆိုတော့ဒီနေရာမှာညီညွတ်လို့ရှိရင်ကောင်းတယ်မညီညွတ်ရင်ဆူချိုးတွေကြီးတယ်လာတာဖြစ်တဲ့အကြောင်းလေးတို့သူတော်စင်များနားလည်ထားဖို့မလိုဘူးလားလို့တယ်အဲ့လိုဆိုတော့မညီညွတ်မှုဆိုတာဘယ်ကနေစပြီးတော့မညီညွတ်မှုတွေဖြစ်တယ်လဲဆိုတာကိုဘုရားရှင်ကိုရောမြတ်ကဝိဝါဒမူလတုတ်ဆိုတာဟောထားတာရှိတယ်။ဘာတုတ်တယ်။ဝိဝါဒမူလတုတ်ညင်ညခုံညပြဿနာဖြစ်ကြမညီညွတ်မှုတွေဖြစ်ကြရင်းရဲ့အကြောင်းရင်းတွေကိုဘုရားဟောပြထားတာ6ပါးရှိတယ်တဲ့ဘယ်နှပါး6ပါးအဲအဲ့ဒီ6ပါးတို့သူတော်စင်များမှတ်သားထားပြီးတော့အဲ့6ပါးတွေကငါဘယ်နှပါးများညှိနေလဲလို့ကိုကိုကိုတရားနဲ့ချိန်ထိုးကြည့်ဖို့မလိုဘူးလားလို့လေအဲအဲ့ဒီ6ပါးကဘာတွေလဲလို့ပြောရင်နံပါတ်1ကကောဒနောဟောတိဥပနာဟိတဲ့ဘာတွေလဲကောဒနောဟောတိဥပနာဟိအဲ့ဒါပထမဒဇုဘုရားကဟောပြမညီညွတ်ဘူးမညီညွတ်ဘူးဆိုတာဟာ
Dota jiyin manyi nyomuri pshita de. Yojiwa. Dota jiyin manyi nyomuri pshita de. Pya pyora. Mandala mamma mula. Mane dodura zemya komi dazu lehma. Dota jire bogo deyauta palaya. Khana khana pyatana de de. Tupagave sa sa pyatana de de. Pa jiyin. Dota jiyin. Eluzo dota sure yaga leve. ဘလို့ဖြစ်ပြီးတော့ဒေါသကဖြစ်တာလဲလို့ပြောရင်အဲတခါတလေကျတော့ပြစ္ဆုတ်ပန်တဲ့ရင်ဆိုင်ပြောရင်းနဲ့ရင်အစင်မပြေဖြစ်ပြီးဒေါသကထွက်တယ်တခါတလေအခုပြောတာတော့မဟုတ်ဘူးအတိတ်ကပြောထားတာကိုလှုပ်ထားတာကိုပြန်တွေးရင်းနဲ့ဒေါသထွက်လာတယ်ဒါမျိုးတွေမရှိဘူးလားရှိပါဘူးငါ့ကိုဒီလိုပြောထားငါ့ကိုဒီလိုလှုပ်ထားတာအဲ့ဒါမျိုးနဲ့ထိုင်တွေးရင်းနဲ့ပါနင်းထိုင်ရင်ဒေါသဖြစ်လာတ
ดีลูรองงาเปียวเมเนดูเรดีลูรองงาลุ้มเมเนดูเรเนดอดาถอยอะไรไม่ใช่หรอใช่เอ้อเรามีเรื่องพิเศษบีรอดอดูรอเจมีอะไรดอดาเรื่อยเปียวมีสมีเมเปียวมีสมีเองอะไรบอกเลยยินยูเอริมาเปียบยาวละเปียบยาเรเอ้อเราจะมูดอดาจีเองยินยูมูเรเปียสีเรเดเปียจีบ่าดอดาจีเองยินยูมูเรเปียสีเรเด เอ็งตัวเนี่ยด้วยนี่ละก็อุปนัยฮะอุปนัยฮะก็ยันยูทาระปัตตาระยันยูทาระยันยูทาเย็นเลยเวยินยูมูรีเปียสีระเดะปัตตาเย็นยันยูทาระเอ็งยันยูทาระสุราจารอดูดูรอเจมียาดูดากะเดจิงทวดามูบัวทักกะทักกะทวดบีโร่สิเทกันนี่ยูดีบีโร่ทาระงาวดิลูบีโร่ทาระ อากาศใส่ลูกอ่ะรอกวนจงลาลูกอ่ะรอเป็นลูกก็ลูกชาบเลยมาเป็นลูกก็ลูกเลยมาแต่มีหนูดีทาร์มสิวละสิเอ็ดชูกาสุยทุกพอบีรอดาวมาจุยจ่อจาราลีสิเลยเมนูโมกาวโนโนยัวท้าวงาเลจายบาร์เอ็งโมจูบาบีชามเอ็งแต่มีตัวมารีมสิวละเอ็งเอร่าจามูตชูกาเนยนี่ละอากาวเนยนี่ละมูโมจูบีเชนลูเนยนี่ละ เอ้อเรามีเรื่องพิเศษบีรอดูดูรอเจมีอาพิจารณาเจจาราลีเลมิสิวละเอ้อเรามีพิจารณาเจลัยพิจารณาก็จะขาดได้อดอเน่มาบีรอหูเขาดมอละเอ้อเอร่าเจ้ามูปัตมาเจ้าสุนีเนี่ยพยากรโกดโนฮอดีอุบานาฮีดอดาจีเย่ยินยมูเร่เจสีเดเดยันยูทายเย่ ยินยมูเร่ยศีเร่เด้เกติยานาไลโดตีดัวบิสุรกุกุกุเปียนจีโกงาดอดาลงจีเร่ดูลางาฮายันยูยันซามยาเร่ดูลาตีบิโรอันยูดีจีเร่ดูลาลูกกุกุกุเปียนบิโรจีโบลูดลามลูลาเอรามยูจีบิโรปาลูอามาเลสุมายามาเปียนเซียมาปาลูอามาสุมายามาเปียนเซียม เอรามิวเปียนเซนัยอะไรบอกกูลูกกองตูกองเชื่อลาบีรอตูอาจารย์มิวพิจารณาเดสียามันยิ่งยุสียาลีพิจารณาอาจารย์ชีเรล่ะชีรออะไรอาจารย์มูคูดัดเดอสุนอดเดอสุก้าจารอเมคีฮอดีบาลาดีเดปาร์เล่เมคีฮอดีบาลาดีเดอะไรเดอสุเดอะไรมาจารอเมคีก้าบาลูดาเล่เบียวยิ่งจีซูกันนาเดปากันนา จีซูกันยังพิจารณาได้บีนิยมูรีเปียบยาได้ปากันยังเอร่าเจ้ามูโลกามันนี่ทุดรอเจมียาทุรบ้างก็กูบอกจิวทาร์เจจีซูลีริโกมันมาดาดาสีจาวูโลดลามันเลวละเอ็มมันมาดาดาสีบูโลเรทุดรอเจมียาคูโลกามันนิจายินเนเลกูบอกกูทุรบ้างก็จิวโลทาร์เจก้อนเนลูลีริมสีวละสี อุบามาเบบูจเวบูรามิวถ้ามาเมื่อไรอาจารย์ยังก้องนี่เรียเบบูรามิวกุญีบูรามิวถ้ามิวเรียมีสิวละเอ้ยมาส่วนแรกก็มีบ้านเนี่ยส่วนยังถ้าตัวเราเจมียามีบ้านเนี่ยก็เลยเป็นนิดเดียวกูตัวใหญ่เลยมันนิดเดียวอากูตัวตัวรับเชิดมาเชิดบุลาเชิดเอ้ยมีบ้านก็ส่วนยังจีรามิวถ้าตัวมีเปล่าเพื่อจีจีก็ลีลูเวทนาถ้ามิวเรียมีสิวละ
Eh, ari bungsam yo bo, uzen lo ku sacara ga siaro i deba, no tado, kono se, tu deko ma izi u tuara, tu deko ma iga, no, kuze lau si lira soro, siaro iga, meroji si delu piano, naga debi iga le, miayi pa tuara, no, ho yau de kajaro, siaro igo tu meroga, piyo sunira di cibi, nabiga, debi iga, piyo nijara le, no, siaro iga yichu mezu, iba meru, hola. อ่าตู้เยอําเภอก็ซ้อมมานี่ล่ะดิเฉยนี้เยชูโลไม่ผิดพูรู้เอ้อล่ะမျိုးนี่ผิดพี่တော့บาเว้เปียวๆโหมาတော့จ่อจ้าเทียนชาနေတယ်สัตตะบิเตเสียรอยี้ผิดไปมั้ยเมรอก็တော့ตุตาตุกลีหลูเวเทียนนี่ล่ะไม่ใช่อูล่ะใช่ครับเอ้อล่ะမျိုးสุยตาตมิก็ไม่ณีได้หิงดีอยวยี้ยောက်นี่มางะดิโลเปียวเด้ชุบเฉเด้บาลุเด้ญาลุเด้อ่ะนี่บ่อกุตุยาล่ะดิไม่ใช่อูล่ะใช่ เอ้ออะไรမျိုးดิโดตุรเซมยาผิดจ่าล่ะดิสิเดเอ้ออะไรเจ้ามุบาเฟเปียวๆมิบะเยเจซูดิตุมากูมาไม่ใช่อูล่ะใช่ตรุก็มวยพวาไปไล่ลูกโลกโกยောက်ลาเลยโซราโกอฉีกันน้าแลทาโกลูราพ่อหอดหมดล่ะเอ้ออะไรเจ้ามุมิบะเยเจซูนอกเสียตมะเยเจซูดิไม่ใช่อูล่ะเอ้อเสียตมะบ้านโกจี้หินเลยเว တို့သူတော်စင်များမျိုးစုံဖြစ်လိမ့်မယ်စပေပိုင်းနေတဲ့ပုဂ္ဂိုလ်တွေဆိုရင်လည်းပဲဆရာဘောင်းစုံပဲတို့သူတော်စင်များသင်ပေးကြတဲ့ဆရာတွေမျိုးစုံရှိအဲနောက်အတက်ပညာပိုင်းဆိုရင်လည်းသင်ပေးကြတဲ့ဆရာတွေများစွာမရှိဘူးလားသင်ဆရာမြင်ဆရာကြားဆရာစုံနေအောင်ရှိတာအဲ့ဒီဆရာတွေရဲ့ဂျေဇူးကိုတို့သူတော်စင်များနီနီဝေဝေအတိမတ်ပြုထားဖို့လိုသလားမလိုဘူးလားလိုတယ် အဲ့ဒါမျိုးမဟုတ်ဘဲနဲ့နော်မိဘကိုကျေးဇူးကမ်းမယ်ဆရာသမားကျေးဇူးကမ်းမယ်ကျေးဇူးရှင်ကိုကျေးဇူးကမ်းမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာသူတို့နဲ့အစည်းကပ်ဖို့လွယ်သေးလားမလွယ်တော့ဘူးအဲ့ဒါကွဲကွာသွားလိမ့်မယ်လမ်းခွဲသွားမှာမသေးကြဘူးလားသေးကြတယ်အဲ့ဒါကြောင့်မို့ကျေးဇူးကမ်းရင်လည်းပဲတို့သူတော်စင်များပြဿနာတက်ပြီးတော့ညီညွတ်မှုတွေအဲပျက်စီးသွားတတ်တယ်တဲ့အဲ့ဒ
ကိုယ်တို့ကိုယ်မြန်လုပ်ရင်လည်းပြဿနာတွေတက်တက်တယ်တို့သူတော်စင်များဂုံတို့ကိုယ်မြန်လုပ်တယ်ဆိုတာကလောကမှာနေရင်ပဝဆိုတာရှောက်လန်းရတဲ့အပိုင်းမှာကိုမှုကိုဟန်နဲ့ရှောက်လန်းမှုလိုတယ်ပြောကြည့်ပါကိုမှုကိုဟန်နဲ့ရှောက်လန်းမှုလိုတယ်အေးသူတော်ဘာကြည့်ပြီးတော့ဒီလိုဝိတ္တာရဲဆိုလိုက်ဝဲပြန်ဒီလိုစားတာရဲဆိုလိုက်စားပြန်ဒီလိုသုံးတာရဲဆိုလိုက်သုံးပြန် တို့သူတော်စင်များသူ့အခြေအနေနဲ့ကိုယ့်အခြေအနေမတူရင်ပြဿနာတက်စရာတွေမရှိဘူးလားမရှိပါဘူးမတန်တဆသုံးလာတာမျိုးမတန်တဆလုတ်ပြတ်တာမျိုးတွေဖြစ်ရင်နောက်ဆက်တွဲပြဿနာတွေကိုယ်ကိုယ်တိုင်လည်းပြဿနာတက်မယ်မိသားစုနဲ့လည်းပြဿနာတက်မယ်အဲ့ဒါမျိုးဖြစ်ပြီးတော့ညီညွတ်မှုတွေမပြတ်ပြားနိုင်ဘူးလားပြတ်ပြားနိုင်အဲ့ဒါကြောင့်မို့လောကမှာနေရင်ဂုံတုကုံမြန်လိုက်ပြီးမလိုပါဘူးတဲ့ကိုယ်စိတ
ကောင်းတို့ကောင်းမြိုင်လို့ရင်ညီညွတ်မှုတွေပျက်စီးတတ်တယ်တဲ့နှုတ်အုပ်စုရပါဘာနှုတ်အုပ်စုကောင်းစုပါဗျာခေနောက်နံပါတ်3ကကြာတော့နော်အဲမိအိတ်တုကီဟောတိမစ္စရိတဲ့ဗါတယ်လေအိတ်တုကီဟောတိမစ္စရိတဲ့အိတ်တုကီဆိုတာမနာလိုရင်လဲပြဿနာဖြစ်ပြီးတော့အဲညီညွတ်မှုတွေပျက်စီးတတ်တယ်တဲ့ဗါလို့ရင်မနာလိုရင် သူတို့ရောစင်မြမနာလူစိတ်ဆိုတာလေလောကမှာဖြစ်တာလေးတွေမရှိဘူးလားဖြစ်ဘူးကုထုဇဉ်ဆိုတာအချောင်အကုသို့ရလို့ရာမှတခါတလေမောဟကဖုံးတာတော့မသိဘူးအဲ့ဒါမျိုးဖြစ်ပြီးတော့သူတို့ဘာကအောင်မြင်သွားကြည့်မရမြင်မရဖြစ်သူတို့ဘာကနေနိုင်ထိုင်နိုင်ဖြစ်သွားနေရင်ထိုင်ရင်ကိုယ်ကကြည့်မရဘူးဖြစ်ဒါမျိုးတွေမတွေ့ရဘူးလားတွေ့ရအဲ့ဒါမျိုးဖြစ်ပြီးတော့သူတို့ဘာကလှလပပါလေးဝေစင်တာ သူတို့ဘာကအောင်မြင်မှုလေးရရင်အဲ့ဒီပုံကမျိုးနဲ့တွေးလိုက်ရင်ကိုယ်ကနေရင်ထိုင်ရင်မဲ့ရွယ်သွားတယ်ဒါမျိုးတွေမရှိဘူးလားရှိပါတယ်အဲ့ဒါမျိုးဖြစ်ပြီးတော့ချီကျူးစကားမပြောနိုင်မနဲ့ငကိုကဘလို့ကောင်းမှာအခုမှဘလို့ဖြစ်သွားတာပါဘာဖြစ်တာပါညာဖြစ်တာပါနောက်ကတွေပါလာတာတွေမရှိဘူးလားရှိအဲ့ဒါမျိုးလုပ်တဲ့အတွက်ကြောင့်မနာလိုတဲ့အတွက်ကြောင့်သူ့စီကပါရလေဘာမှမရဘူးပျက်စီးလည်းမ
ဘာရလိုက်တုံးဆိုတော့အကုသိုလ်ပဲအချောင်ရလိုက်တာဘာပဲရလိုက်အချောင်ရလိုက်အေးဘာမှမဟုတ်ဘဲနဲ့ဒုသူတော်စင်များအကုသိုလ်ဖြစ်ရင်အဲ့ဒီအကုသိုလ်ကကောင်းကျိုးပေးတာလားဆိုးကျိုးပေးတာဆိုးကျိုးပေးတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီအကုသိုလ်တွေများလေလေကံဆိုးလေလေအဲ့ဒီအကုသိုလ်တွေများလေလေဘဝကနှိမ့်ကြလေလေဆိုတာကိုသဘောပေါက်ဖို့လိုသလားမလိုဘူးလားအဲလူတယောက်အစဉ်တပြေဖြစ်တယ်ဆိုတာတဘဝတည်းမကြည့်နဲ့အတိတ်ဘဝတွေကပါလန့်ကြည့်ဖို့လိုသလားမလိုဘူးလားလိုတယ်အဲအတိတ်ဘဝတွေကိုလန့်ကြည့်ဆိုဒီဘဝမှာအစဉ်တပြေဖြစ်ရင်ဒီဘဝကလုံလဝရိယရဲ့အတိတ်ဘဝကလုတ်ခဲ့တဲ့ကုသိုလ်ကံရဲ့နှစ်ခုပေါင်းဆက်ထားလို့သူတပါးတဲ့အောင်မြင်နေကြတာတွေမရှိဘူးလားရှိတယ်ကိုယ်တည်းသာသွားခြင်းသည်အဲ့ဒီအချက်တွေသာလိုပဲလို့နားလည်ပြီးတော့သူလိုဖြစ်ချင်ရင်သူလိုလုပ်ဖို့လိုတာပေါ့ဟုတ်တယ်မို့လားအဲအဲ့ဒါကြောင့်မို့မနာလိုရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ကညီညွတ်မှုတွေပျက်စီးတတ်တယ်တဲ့အဲအဲ့သူနဲ့တွဲနေတာကမစ္စရီနော်မစ္စရီဆိုတာကတို့သူတော်စင်များဝန်တူတာကိုပြောတာတဲ့ဗါတယ်လေဝန်တူရင်လည်းပဲညီညွတ်မှုတွေပြက်ပြားတတ်တယ်ဝန်တူစိတ်တွေရှိရင်ညီညွတ်မှုတွေပြက်ပြားတတ်တယ်ပြောကြည့်ပါဝန်တူစိတ်တွေရှိရင်ညီညွတ်မှုတွေပြက်ပြားတတ်တယ်ဝန်တူတယ်ဆိုတာကတို့သူတော်စင်များကိုချမ်းသာတယ်လို့သူချမ်းသာလာမှောင်နင်းထိုင်ရင်ကြောက်တယ်ဒါမျိုးတွေမရှိဘူးလားအင်းကိုပဲအောင်မြင်ခြင်းနဲ့ကိုပဲနာမည်ကြီးခြင်းနဲ့ကိုပဲတို့သူတော်စင်များလူလူသူသူနဲ့ဖြစ်ပြီးနေခြင်းနဲ့သူတော်ဘာကအဲ့ဒီခြေလမ်းမျိုးလမ်းပြီးကြိုးစားလာရင်အမျိုးမျိုးလှဲ့ပြီးတော့ဒုက္ခပေးတယ်ဒါမျိုးတွေမရှိဘူးလားရှိတယ်ကိုသိနေတာလေးတခုလာပြီးတော့မေးရင်တောင်သိရနဲ့ပြောမပြနိုင်ပြောပြရင်သူသိသွားမှသိရင်ငါနဲ့ level တူသွားမှဆိုပြီးတော့မပြောနိုင်မဆိုနိုင်မပေးနိုင်မကြွေးနိုင်နေမရှိဘူးလားရှိအေးတို့သူတော်စင်များအဲ့ဒါမျိုးဖြစ်တာကိုမစ္စရိယပါတယ်လေမစ္စရိယအဲ့ဒါမျိုးများရင်လည်းပဲအဲ့ဒီစိတ်လေးကိုအခြေခံပြီးတော့ညီညွတ်မှုတွေပါဖြစ်တဲ့ပြက်ပြားသွားတတ်တယ်တဲ့အဲ့ဒါကြောင့်မို့မညီညွတ်ဘူးဆိုတာအကြောင်းမဲ့တော့မဟုတ်ဘူးအကြောင်းလေးတွေမရှိဘူးလားရှိတယ်ဒေါသကြီးရင်မညီညွတ်ဘူးရံညှိုးထားရင်မညီညွတ်ဘူးကျေးဇူးကမ်းရင်မညီညွတ်ဘူးဂုဏ်တုဂုဏ်မြိုင်တွေလုပ်ရင်မညီညွတ်ဘူးမနာလိုရင်မညီညွတ်ဘူးဝန်တိုရင်မညီညွတ်ဘူးအဲ့ဒါပေါင်းလိုက်ရင်တို့သူတော်စင်များသုံးအုပ်စုရသွားဘယ်နှအုပ်စုခဲနောက်တအုပ်စုကကြတော့တထောဟောတိမာယာဝီတဲ့မြန်မာလိုပြောရင်တထဆိုတာကောက်ကျစ်စင်လဲရင်လေညီညွတ်မှုတွေပြက်ပြားတတ်တယ်တဲ့ပြောကြည့်ပါကောက်ကျစ်စင်လဲရင်လေညီညွတ်မှုတွေပြက်တို့သူတော်စင်များချို့ကောက်ကျစ်တာတွေမရှိဘူးလားရှိအဲ့ဒီကောက်ကျစ်တဲ့စိတ်ဟာလည်းပဲမယိုးသားမှုပဲအဲ့ဒါမျိုးစိတ်တွေများနေရင်လည်းအဲ့ဒီစိတ်ကိုလူသိသွားရင်လူရိပ်မိသွားရင်အဲ့ဒီပုံကိုယ်တွေကကိုယ်အပေါင်းအသင်းလုပ်ပါအောင်မလားမလုပ်တော့အဲကိုယ်နဲ့လမ်းခွဲသွားကြမှာတေးကြတယ်တဲ့အဲ့ဒါကြောင့်မို့တို့သူတော်စင်များကောက်ကျစ်တဲ့စိတ်လည်းမမွေးပဲနဲ့လောကမှာနေယိုးဖို့ဖြောင့်ဖို့လိုသလားမလိုဘူးလားလိုတယ်အဲအဲ့ဒါကြောင့်မို့ကောက်ကျင့်ရင်လည်းပဲညီညွတ်မှုတွေပြက်ပြားတတ်တယ်တဲ့ကဲသူနဲ့တွဲနေတာကြတော့မာယာဝီကြတော့မာယာများရင်လည်းညီညွတ်မှုတွေပြက်ပြားတတ်တယ်တဲ့ပြောကြည့်ပါမာယာများရင်လည်းညီညွတ်မှုတွေပြက်ပြားတတ်တယ်အေးလောကမှာယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်မာယာများရင်ကောင်းရဲ့လားမကောင်းဘူးတဲ့မူယာမာယာတွေသိပြီးတော့မြားလုံးရင်တို့သူတော်စင်များမကောင်းဘူးတဲ့အဲ့ဒါကြောင့်မို့ဘဝမှာနေရင်ယိုယိုသားသားလေးနဲ့ပုံမှန်လေးနဲ့ဘဝကိုရှောက်လန်းဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒီမာယာများရင်လည်းညီညွတ်မှုပါသွားပြီးတော့ထိခိုက်ပြီးတော့သိမာယာများတာပဲသိမူယာများတာပဲနဲ့လမ်းခွဲကုန်တာတွေမရှိဘူးလားရှိကဲအဲ့ဒါကြောင့်မို့စုပေါင်းရင်၄အုပ်စုရပါဘယ်နှအုပ်စုအဲလေးအုပ်စုရသွားအဲ့ဒါလေးတွေမှတ်သားထားပြီးတော့တို့သူတော်စင်များကိုဘဝလေးကိုနေတတ်ထိုင်တတ်ဖို့လိုသလားမလိုဘူးလားလိုတယ်ကဲနောက်တအုပ်စုကကြတော့ပါပိသောဟောတိမိစ္ဆာဒိဋ္ဌိတဲ့ပါတယ်လေပါပိသောဟောတိမိစ္ဆာဒိဋ္ဌိအလိုဆိုးရှိနေရင်လည်းပဲ
ညညမှုတွေပြပြတတ်တယ်တဲ့ပြောကြည့်ပါအလိုဆိုရှိနေရင်လေညညမှုတွေပြပြတတ်တယ်အဲအလိုဆိုဆိုတာကတို့သူတော်စင်များနော်အောက်တန်းကြတဲ့စိတ်ဓာတ်နဲ့အမြင့်ရောက်အောင်လှုပ်တာပြောကြည့်ပါအောက်တန်းကြတဲ့စိတ်ဓာတ်နဲ့အမြင့်ရောက်အောင်လှုပ်တာ အောက်တန်းကြတဲ့စိတ်ဓာတ်နဲ့သူတို့ဘာတဲ့တာအောင်လို့တာဒါမျိုးတွေမရှိဘူးလားသူတို့ဘာကိုဖိတယ်နှိပ်တယ်နလမ်မထူအောင်လှုပ်တယ်သူတို့ဘာကိုဒုက္ခအမျိုးမျိုးပေးပြီးမှအထက်တန်းရောက်လာအောင်တို့သူတို့စင်များလှုပ်တဲ့လူတွေမရှိဘူးလားရှိအဲ့ဒီပုံစံမျိုးလှုပ်ရင်လည်းပဲဒါတရားမြတ်တာမှုမရှိတဲ့အတွက်ကြောင့်တို့သူတို့စင်များအဲ့ဒီစိတ်ဓာတ်မျိုးဟာလည်းပဲကောင်းရဲ့လားမကောင်းဘူး အဲ့ဒါကြောင့်တို့သူတော်စင်များမြတ်မြတ်တာတာနဲ့ဘဝကိုမှန်မှန်ကန်ကန်ရှောက်ကြဖို့လိုသလားမလိုဘူးလားလိုတယ်အဲအဲ့ဒီသူ့နဲ့တွဲနေတာကပါပိတ်စောနဲ့မိစ္ဆာဒိဋ္ဌိတဲ့မိစ္ဆာဒိဋ္ဌိဆိုတာကြတော့အမြင်အယူလွဲမှားတာတဲ့ဗါတယ်လေအမြင်အယူလွဲမှားနေရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ဟာ ညီညွတ်မှုတွေပြပြတတ်တယ်တဲ့เนาะပြဿနာတွေတက်ပြီးတော့တပြေးပြေးနဲ့ညီညွတ်မှုမရတော့တာတွေမရှိဘူးလားရှိအဲအဲ့ဒါကြောင့်မို့တို့သူတော်စင်များအမြင်မှန်အောင်ကြိုးစားဖို့လိုသလားမလိုဘူးလားဘယ်ကဏ္ဍမှာပဲဖြစ်ဖြစ်အမြင်မှန်အောင်ကြိုးစားရမယ်တဲ့အဲ့ဒါကြောင့်အချိန်လေးတွေရတယ်ဆိုရင်တဏ္ဍသမယစာဖတ်မယ်တဏ္ဍသမယတရားလေးတွေနားမယ်တဏ္ဍသမယဘုသူတ္တလေးတွေစီပူမယ် သူတို့ဘာပြောပြရင်လဲတေချာနားထောင်မယ်အဲ့ဒါမျိုးလေးလုပ်ပြီးတော့မှတ်မှတ်သားသားလေးနေပြီးအဲကိုယ့်ရဲ့ဘဝကိုအမြင်မှန်လေးရအောင်ကြိုးစားဖို့လိုသလားမလိုဘူးလားလိုတယ်တဲ့ကဲပေါင်းရင်ဘယ်နှုတ်စုရငါအုပ်စုရကဲပြောကြည့်ပါဦးဘာတွေတဲ့လဲဒေါသကြီးရင်မညီညွတ်ဘူးရညိုးတွေထားရင်မညီညွတ်ဘူးကျေးဇူးကမ်းရင်မညီညွတ်ဘူး ဘုံတို့ဘုံမြိုင်နေလို့ရင်မညီညွတ်ဘူးမနာလို့ရဖြစ်နေရင်မညီညွတ်ဘူးဝန်တိုးရင်လည်းမညီညွတ်ဘူးကောက်ကျစ်စင်းလဲရင်လည်းမညီညွတ်ဘူးမာယာများရင်လည်းမညီညွတ်ဘူးအလိုဆိုရှိနေရင်လည်းမညီညွတ်ဘူးအမြင်အယူလွဲနေရင်လည်းမညီညွတ်ဘူးအမြင်ယူတွေလွဲမနေရင်လည်းညီညွတ်နိုင်ရလားမညီညွတ်နိုင်ဘူး ကဲနောက်တစ်ခုလေးပြထားတာရှိသေးတယ်နံပါတ်6ကြတော့နံပါတ်6ကကြတော့တန်ဒိဋ္ဌိပရာမာတိအာဒာနက္ခာယိဒုပ္ပတိနေတ္တကိတဲ့အဲ့ဒါကလည်းပဲတော်တော်ကိုအရေးကြီးတယ်အဲ့ဒါကြတော့မာယွင်းနဲ့အယူကိုဆုတ်ကင်ထားရင်လည်းမညီညွတ်ဘူးတဲ့ပြောကြည့်ပါမာယွင်းနဲ့အမြင်ကိုမာယွင်းနဲ့အမြင်အယူဆကိုဆုတ်ကင်ထားရင်လည်း မညီညွတ်ဘူးတဲ့မာလဲမာသေးတယ်ငါသာအမှန်ငါသာအမှန်နဲ့ဖြစ်ပြီးတော့ဆုတ်ကင်ထားရင်လေတို့သူတော်စင်များလောကနဲ့သာသာဖြစ်ပါအောင်မလားမဖြစ်နိုင်ဘူးအဲအဲ့ဒါကြောင့်မို့တို့သူတော်စင်များတန်ဒိဋ္ဌိပရာမာတိဆိုတာတန်ငါကိုယ်တိုင်ဒိဋ္ဌိကအမြင်လေးကိုပရာမာတကမှားမှားယွင်းယွင်းနဲ့မြင်ထားပြီးတော့အာရာနက္ခာယီကဆုတ်ကင်ထားတာဒုပ္ပတိနေတ္တကီကစွန့်လွတ်ခဲတာ အဲ့ဒါမျိုးဖြစ်နေရင်လေတို့သူတော်စင်များအဲ့ဒီပုဂ္ဂိုလ်ဟာလောကနဲ့ပြဿနာများစွာမတက်နိုင်ဘူးလားတက်နိုင်တယ်အဲအဲ့ဒါကြောင့်မို့တရေသေးကြီးငါသာအမှန်လို့လှုပ်ထားလို့ရရဲ့လားမရဘူးရှုတော့ငါဘောင်းဆုံးရှိတာကိုရှုတော့ငါကြည့်ရင်ကိုမှန်တယ်လို့သူကလည်းသူရှုတော့ငါကြည့်ပြီးတော့မှန်နေတာတွေမရှိဘူးလားရှိပါတယ်အဲ့ဒါကြောင့်အမှန်ဆိုတာအလုံးကမှန်နေပြောမှအမှန်ဖြစ်မှာဟုတ်တယ်မို့လားအဲအ
osu chau su kwe thare po. Eri chau su roduro zemya. Luriga lonju lae. Piyata nari tebiro. Diyao ne diyao. Manyi nyomu di. Pshita pare. Eri diyari. Matatabu malula. Eram yo roduro zemya. Diyao liri na jata biro. Ku chau osu ne. Ku ku ku. Chintu biro. Jiji lai. Doda jire lu ku ku ku. Tenye. Shobu. Hodamola. Doda jiyen shoya. Yanyu yanza kuwa tibiro nyu di jine yin. Eri segu tanena miya pshibu loda lama le ula. Doda ga lewe doduro ze miya asenzen shigare.
ဒီနေရာမှာဒေါသနဲ့ပတ်သက်ပြီးတော့အဆင့်၃၀ဟောထားတာရှိတယ်ဒေါသကနမူနာအဖြစ်ပါဠိတွေနဲ့ပြောပြထားတာရှိတယ်ဆိုတော့ကျောက်စာပေါ်မှာရေးထိုးထားတဲ့စာလူခိုင်မြဲတဲ့ဒေါသတဲ့ဘယ်ပေါ်မှာရေးထိုးတာရေးထိုးထားတဲ့စာလူခိုင်မြဲနေတဲ့ဒေါသကျောက်စာပေါ်မှာရေးထိုးထားတာကြတော့တော်နဲ့ မပြတ်တော့ဘူးမိုးရွာရနေဘူးအတော်နဲ့မပြတ်တော့အဲ့ဒီအတိုင်းပဲတချို့ပုဂ္ဂိုလ်ကဒေါသဖြစ်ပြီဆိုရင်အဲ့ဒီတသက်ကမကြည်တော့တာတဲ့ဒါမျိုးတွေမရှိဘူးလားအဲ့ဒါကိုကြောက်စာပေါ်မှာရေးထိုးထားတဲ့စာလူခိုင်မြဲတဲ့ဒေါသနောက်ဒုတိယကကြတော့မြေပေါ်မှာရေးထိုးထားတဲ့စာလူဖြစ်တဲ့ဒေါသတဲ့ပြောကြည့်ပါဦး အဲအဲ့လိုဆိုတော့မြေပေါ်ဆိုတော့ကြောက်လောက်ခိုင်မြဲရလားအင်းဒါပေမဲ့အခိုက်တန့်ကတော့သူလည်းပဲရှိနေတယ်ဒါမျိုးတွေမတွေ့ရဘူးလားတွေ့ရအဲ့လိုဆိုတော့ကြောက်ပေါ်မှာရေးထိုးထားတာရေမြေပေါ်မှာရေးထိုးထားတာရေနောက်တစ်ခုကရေပေါ်မှာရေးထိုးထားလို့ရေးထိုးထားတဲ့စာလို့ဖြစ်တဲ့ဒေါသတဲ့ပြောကြည့်ပါဦး ရေပေါ်မှာစာရေးလိုက်ရင်ကြတော့ကြာရဲ့လားကြာပါဘူးခဏလေးနဲ့ပဲတို့သူတော်စင်မြပြတ်သွားချို့ကဒေါသထွက်တာမှန်းနဲ့ခဏပဲပြီးရင်ပုံမှန်ပဲဖြစ်သွားချို့ကဖြစ်တယ်တော်လေးတော့ကြာတယ်ပြီးရင်ပုံမှန်ပဲတချို့ကကြတော့လူရာသေးသွားတယ်အဲ့ဒီဒေါသနဲ့ပါပြီးသေးသွားတာတဲ့အတော်နဲ့မပြောက်တော့တို့သူတော်စင်မြဒေါသနဲ့သေးပဲပြေတဲ့အဲအဲ့ဒါကြောင့်မို့တို့သူတော်စင်မြဒေါသကြီးရင်တော့ ငရဲသွားမဲ့လက်မှတ်ဖြတ်ထားတာနဲ့အတူတူပဲပေါ့ဟုတ်တယ်မို့လားနော်အဲ့ဒီလက်မှတ်ကြီးကင်ထားရင်တော့အဲ့ဒီတိုင်ရောက်သွားမှာသေးကြတာပေါ့အဲ့ဒါကြောင့်ကိုဘဝကိုနေတတ်ဖို့မလိုဘူးလားတို့တယ်အဲ့တော့ကြောင့်အညူတီတီမြန်ကြီးတတ်သလားကိုကိုကိုမေးတက်နိုင်တယ်မြပြင်ဖို့နောက်ဂျေစုကန်းနဲ့လုံးရဲ့အပြောဆိုအပြုမှုရှိသလားကိုကိုကိုကြည့်ပြင်ဖို့ဟုတ်တယ်မို့လားအဲအပြိုင်ဆိုင်လေးတွေဝါ
won do re say lady mian tong jian la go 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 ji ji bi ro tat nai na mya ba lo wa bian ya eh naw ta khu ga kau jit da ro ma ya mya da ro da myo le ri mian shi da la go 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 ji nga de ge yu ta ni da yo hou ye la bo han saung pan saung ni la go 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 me bo ma lo la lo de eh naw go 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 bian ji bo au tan ja de no say da le ri ne a tat tan yau au nga lou ni da la ตรัวบ่บ่มาผีเนนพี่รอมางาอปอตัดนี่ล่ะเนาะมติยาอปอยอกอ๋องลุ้นนี่ล่ะกูกูกูสิ้นซาบุโลดล่ะไม่รู้ล่ะเนาะงาเยอเมญอยู่ซะฤาก็ล้วยเมญนี่ล่ะกูกูกูสิ้นซาบุไม่รู้ล่ะรู้เด้เนาะเอ้อเหล่านี้อเมญอยู่ซะล้วยกูสุกไก่ทาพี่รองาตาอำมันซุพี่รออัตตะใต้จี้เด้ปกโกမျိုးล่ะลูกกูกูสิ้นซาพี่รอ တို့သူတော်စင်မြပြင်ဆင်ရင်ပထမငြိမ်းချမ်းတာဘယ်သူငြိမ်းချမ်းကိုကိုယ်တိုင်ငြိမ်းချမ်းပြီးရင်ကိုနဲ့ပေါင်းတင်ဆက်ဆံနေရတဲ့ပုဂ္ဂိုလ်ငြိမ်းချမ်းလိမ့်မယ်အဲ့ဒါမျိုးလေးဖြစ်နေရင်တို့သူတော်စင်မြလောကမသားရဘူးလားသားရတယ်အဲ့ဒါမျိုးမဟုတ်ဘဲနဲ့သူကတမျိုးကိုကတမျိုးဖြစ်ရင်အဲ့ဒီပုဂ္ဂိုလ်ကြီးပြဿနာတက်ပြဿနာတက်ရင်မညီညွတ်မှုတွေညာစွာဖြစ်မညီညွတ်မှုတွေညာ
many minute, Chichiavi hello, so yen, many new chin yet, a jose, Navashi de, Jojiva, many new chin yet, a jose, Navashi, adding Nava Noka, Densi Vido, like Lada de, at a body level, number de ga, Lugo, Gayuma side dojin, Parele, Lugo, Gayuma side dojin. တို့သူတော်စင်များအဲ့ဒါမျိုးမညီညွတ်တော်ဘူးဆိုရင်တယောက်နဲ့တယောက်ဂယုမဆိုင်တော်ဘူးတို့သူတော်စင်များနောက်ဆုံးစင်မိဘနဲ့သာသမီဖြစ်တာတောင်းမှဂယုဆိုင်သေးလားမဆိုင်တော့တဲ့အစင်မျိုးကိုရောက်သွားတယ်တကယ်မညီညွတ်တော်ဘူးဆိုရင်ဟုတ်တယ်မို့လားအဲအဲ့ဒါမျိုးဖြစ်သွားပြီးတော့လင်းရမရရလေဂယုဆိုင်မှုတွေမရှိတော့ဘူးလူကိုဂယုမဆိုင်တော်ဘူးမညီညွတ်မှုကစပေကစမညီညွတ်မှုကနေစ Eriga Nibiro, Dodurozemia, Eh, Be Yaguma, Badugu Ma,
เออกูเนี่ยปฏิญาณแตกถ่าราซื่อกะยุไม่ไส้ดอกกูเอ้อล่ะจองลูกกูกะยุไม่ไส้ชินเนี่ยเปล่าจีบ่าลูกกูกะยุไม่ไส้ชินนอกนัมเบอร์ 2 ကစကားကိုလည်းပဲအလေးမြတ်မခံယူတော့ဘူးအလေးအမြတ်မနာယူတော့ဘူးသူပြောတာပဲဆိုပြီးတော့နှလုံးသားနဲ့လက္ခဏာရှိသေးလားမရှိတော့အဲ့ဒါကြောင့်ပျော်ပျော်မပျော်ပျော်ဒါမျိုးဖြစ်သွားပြီးတော့စကားလည်းပဲထဲ့မတွတ်တော့ဖြစ်သွားတယ်တဲ့ဘယ်နှမျိုးရနှမျိုးရပြောကြည့်ပါဦးပါတယ်လေဘယ်ယူမဆိုင်တော့ခြင်းစကားကိုဘယ်ယူမဆိုင်တော့ခြင်းအဲ့ဒီကနေစလိုက်တာနောက်ပိုင်းတစ်ဆင့်တက်သွားအဖွဲ့အစည်းကိုဘယ
Neva. Now said to the other Nari, I go on deck on eh, Tamuri Mishila, see, Kepanam Yuya, Tom Yuya, Yojiwa, Barele, Luo, Guyuma side dodging, Sagago, Guyuma side dodging, Quesigo, Guyuma side dodging, Nodagua, Gondi cargo, Guyuma side dodging, Barele, Gondi cargo, Guyuma side dodging. In the Google of Gondi, she Dodurus and Yapchen, Pinya Balu Dare, Puerega, Balu Yarare, Balu Chidare, Balau, Goni, she, the only deal, Simabi Robu, so yea, Eddie Boguri, Bazagani, with the Audanjari, Twalara, Machila, she then Goni net, Drone, Titan de la, Titan no. Gonside, Lu, Leve, Gone, Mamasido, Goya, Gondi Kaule, Temodo. And Nanya ye to Nina Konyare, and Nanya ye to Georgia Sujare, Tamuri Chilaram Shila, Shil, Erajamu, the game when you knew doing, Dodurozemia, Gondi Kauba, Temadodo Wood, Goda Balu Jiraru, Konema Shidela, Mashiro, Balu Liza were Konaru, Barinari, Daripa, Mashiro, Chitwara, Erajam Pawin, Banamuya, Lame Yuya, Kep Yojiwa, Bari. And Gondi Kago, Gayumasai Chin, Banamu, Demu, Gay Nautakua, Lankwe Biro, Twakwa Dwajin, Barele, Lankwe Biro, Twakwa Dwajin, and Nausoma, a sissy a mamwari, Chidwara de Babchitwa, a sissy a mamwari, Chidwara, Erajamu, Dodurozem, ya, Dilu of Chipia Liriga, Uzendo, Niaraimam, Duyaula, Duya. Uzano dia honi re phoni zulo. Uzano dia hore tadangale. Sangane jolao shivavi bo, no? Sangane jolao zulo. Apuaziwa miaswa ne. Tuibu jomure bo. Tro apuali re apuere ka. Uzano go. Dia we benyare. Owara chimya mafia. Nau nani lao ni lai. Na apuai piro. Hoba kalle chimya mafia. Diba kalle chimya mafia. Ban na apuai piro. Na apuai. Nau ta kau doyen. Don buai. Nau ta kau jaro busy amajian no, no? บาเป็ดตองซออภเวเป็ดตัวไปเผียตะมุลีริไม่ศีอูล่ะเอ้อล่ะမျိုးอสิทธิ์สิทธิ์อมวามวาริอ่ะอุเซนโนနိုင်ငံမှာအလွန်ဖြစ်တာဟုတ်တယ်မဟုတ်လားအဲအဲ့ဒါကြောင့်မို့ဒုသူရောဇင်မြာညင်ညွတ်ကြဖို့လူတလားမလို့လားလို့တယ်ညင်ညွတ်မှာဒုသူရောဇင်မြာဘဝဆိုတာเนาะဘလုံးဝင်းထဲမှာဘလုံးကန်နေကြတဲ့ပုဂ္ဂိုလ်တွေလို့ပဲဟုတ်တယ်မဟုတ်လား အချင်းနေကြည့်ပြီးတော့လောက်ကြကညာဆင်းပြေသလိုလောက်ကြရတာမရှိဘူးလားဥပမာအဖြင့်เนาะအဲ့ဒီမှာဘလုံးကန်နေတဲ့ပုဂ္ဂိုလ်တူးကောင်းတယောက်ကောင်းနေဘလောက်ဖွဲရှိနေရှိနေအဲ့ဒီကန်းနေတဲ့ပုဂ္ဂိုလ်တွေမညီညွတ်ရင်အဲ့ဒီပုဂ္ဂိုလ်တွေဘလုံးနိုင်မှာမလားမနိုင်ဘူးเนาะသူကလည်းအစွမ်းပြခြင်းပြီးတော့ငါကိုသွင်းချငါကိုသွင်းမှာသူကလည်းကိုသွင်းမှာကိုယ်ကလည်းကိုသွင်းမှာဖြစ်ပြီးတော့ကို
တခါတလေအဲ့ဒီကိုးပေါက်ရောက်ပြီမဲ့တယောက်ကပိတ်ထားရင်ကိုနန်းနီးတဲ့ပုဂ္ဂိုလ်တယောက်ကိုပေးလိုက်ရပြီးတော့အဲ့ဒီပုဂ္ဂိုလ်ကကိုးသွင်းလိုက်ရတာလည်းမရှိဘူးလားရှိတယ်အဲ့ဒါကြောင့်မို့ဘဝမှာနေရင်အောင်မြင်မှုကိုအဓိကထားဖို့လိုသလားမလိုဘူးလားအေးကိုကဘလို့လို့ပြီးတော့နေလိုက်ရင်အဆင်ပြေမလဲဆိုတာပြည်သလိုနေဖို့တခါတလေကောင်းဆောင်ရတာရှိတခါတလေနောက်လိုက်ရတာမရှိဘူးလားရှိတခါတလေကျတော့လက်တွဲရတာမရှိဘူးလားရှိဘဝဆိုတာအစဉ်ပြေတယ်လို့ပဲအဲ့ဒီရှည်ရန်ကစားတဲ့ပုဂ္ဂိုလ်က
ကိုကြီးတဲ့လိမ့်သွင်းနေရတာမျိုးအစင်မပြေရင်နောက်ပြန်ပေးရတာမရှိဘူးလားအေးမြတာပြီးတော့ကစားပြီးနေတယ်လို့တို့သူတော်စင်များဘဝဆိုတာလေဟောလုံးဝဲတဲ့ဝဲကစားနေတာလို့ပဲဟုတ်တယ်မို့လားအစင်ပြေအောင်နေဖို့ထိုင်ဖို့လိုသလားမလိုဘူးလားအဲခုဦးဇင်းတို့ကြောင်းတိုက်လေးတွေတောင်းထားတာဆိုတော့ เออนี้ปัญญาเลิริอมูญูเนี่ยจ้องไดเลิริโตดแต่อ๋อลงจ่าอ่ะมันရှိอูล่ะเออဥစဉ်တို့ရဲ့จ้องไดတွေโตดတ်ဖို့ဆိုရင်ဥစဉ်ပုံမှာပဲမူတယ်ราပဲဒီจ้องไดတွေညံ့ရင်ဥစဉ်ညံ့လို့ပဲဒီจ้องไดကပုံကိုယ်တွေစာမတော်ရင်ဥစဉ်တာဝန်ပဲဟုတ်တယ်မို့လားစားစရာမရှိလဲဥစဉ်တာဝန်ပဲအဲ့ဒီတာဝန်တွေကိုခွဲဝေပြီးတော့အကုန်တာဝန်ယူပြီးတော့ဒါတနစ်နဲ့တနစ်ဥစဉ်တို့များလာတာဒီနှစ်ဆိုရင
ကိုရင်ငယ်1000မွေးနေရမယ်ဆိုခုဒါကိုရင်ငယ်9000ရာကျော်ရှိတယ်เจ้าเนาะအဲအဲ့ဒါမျိုးနဲ့မွေးပြီးတော့တာမဏိကျော်လောက်တာစနစ်တကျပံပိုးပေးတာသူတို့ရဲ့ဘဝပညာတက်လေးတွေဖြစ်အောင်အဲပညာတက်ဆိုတဲ့ဘိုင်းမှာလည်းပဲပညာလေးတက်နေုံနဲ့စမိုးဝဲလေးအောင်နေုံနဲ့မပြီးဘူးပေါ့စိတ်ထားလေးတွေပါကောင်းမှုလို့သလားမလဲဘူးလား ပညာလေးတက်ပြီးတော့ဘွယ်တစိတ်တွေကတော့ရတယ်စိတ်ထားကညံ့ရင်လည်းပြောရခက်ဆိုရခက်ပေါင်းသိရခက်အဲ့ဒီသူ့ရဲ့မန်နဲ့ကိုကအသုံးချလို့မရတော့ဖြစ်တာဒါမျိုးတွေမရှိဘူးလားအဲအဲ့ဒါကြောင့်မို့ကိုအောက်ကနေကြီးကြတဲ့ပုံကိုကြတော့ကိုတက်တာတဲ့တပည့်တွေဖြစ်စေရမယ်အနည်းဆုံးတော့ကိုနဲ့တန်းတူလိုက်နိုင်တဲ့တပည့်တွေဖြစ်ဖို့ပြုစုပြောထောင်ရတာမရှိဘူးလားရှိအဲ့ဒါကြောင့်မို့အဲ့ဒါမျို
yale lewa, turuba lo kainte ne yale lewa biro. Ni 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 ne puezijara mshiula, uzen jangso ni puezijara shiro. Xia jui le puez, no uzen lo dia. Tiang ho le puez lo da, xia jui le puez, ba puez. Xia jui le puez, de jianglong a bogo de ni tangi. อสินภีอย่างอุเซนโนภวยอ่ะเสียจุ้ยอ่ะเนาะเสียจุ้ยลูกตลอดรอดเนี่ยกูก็อยู่ได้อยู่นี่ล่ะแหละสิอยู่ได้ไม่อยู่เว้นเนี่ยนี่แหละเว้ยอสินตอดลูกนี่จ๋าล่ะไม่ใช่หูล่ะใช่เอ้อเจ้าหมูตาวงอ่ะบาเลยก็กูเนี่ยเป็ดมากะเจ้าอ่ะปู่กูเนี่ยอสินตะบีผิดพี่รอนี่ไหนไทไหนซ้าไหนตองไหนผิดเยดีถ้าอุเซนโนเนี่ยเสียจุ้ยได้ปู่กูเนี่ยตาวงมั้ยเอาได้มั้ยล่ะ เอออะไรเจ้าเนี่ยพูดกันจะรอเจ้าหน้าพูดอ่ะสามวันมาเอาเงินตัวเย็ดดาวน์เชื่อตัวเลยอะไรเจ้าหน้าที่เรามาบาร์เบอร์กูรีก็ดีดีดาวน์อยู่ท่าเลยตามนี้จอดนะดาวน์อยู่เลยส่วนตามนี้จอดจะดีอาเซมเอาเงินจะดีอาเซมมาโอชุดเดตัวมาเย็ดดาวน์ไหมดูดีอาเซมมาเอาชุดเดตัวมาเย็ดดาวน์ไหมปัจจุบันเซมมาเอาเงินปัจจุบันเซมมาโอชุดเด ปกติเนี่ยดาวมันเอาก็นัดดันสิทีละอะไรกูเองเลยสิเมกามเอพเชลัยเอาดันเอาชุดเด็กปกติเนี่ยดาวตุนี่อันนี้ดูเล่าจ้าละมีสิวละเอ๊ะอะไรปกติสุบานด้วยสมีรบโยเดนาลีรีโยยาเรสุนุเดนาลีรีสุนุยาเรแต่ว่าเนี่ยว่าลูกอดาลีรีกูเท่าเบียบีรบดูดูรู้เสียงยานนี่จ้าทันยายาดาริมีสิวละสิเอร่าจอมุนิยมุกันนี่อะไรมาเยจีวาเร่เขาดมละ มิตาสุเลยินยมมาดูแต่ด่าเอ็งโกมันนี่เลยินยมมาดูแต่ด่าอพยพจิตกูเลยเอ็งยินยมมาดูแต่ด่าที่อย่างนี้เดียวเอ็งดูเบงอาเวสุบิโรอาพยายนี่อะไรปกติอาลูมาลูนายนอเวเน่ดูดูรู้เสียงยามเช่นนี้ด่าเน่เชิงกูนารีมีสิวละเอร่าจอมวิสไกเน่มาลูพุวิสมันนี่เร่มาลูพุเชิงพิวงวิพิว เพราะว่าเสียงเนี่ยปกติมันพิเศษลูดลามันเลวละเลวเลยเอร่ามีพยัตนาเรียแต่ละลูมันยิ่งยุดดอกุโซยเนี่ยเที่ยวเนี่ยเดียวเท่มาดวดดอกเลยลูเล่เท่มาดวดดอกเอ้ตุสกาเล่เท่มาดวดดอกอพยพสีเล่เท่มาดวดดอกนกกาบ้าเท่มาดวดดาเลยเอ้กงเด็กขาเลยเว้เท่มาดวดดอกอะไรกันเนี่ยเที่ยวเนี่ยเดียวบาปเยอะตัวลังเควทวดวาบีรอดูดูรู้เสียงมีอาตูเล่เว้มาเอาเมียกูเล่เว้มาเอาเมีย ทำยุบเชื่อคนนั้นไม่ใช่หรอใช่เอริเดกูยาวได้บาร์เร่เอร่าจอมตัดที่ท้าบุมาเลวละเลวเลยเกอเอร่ามีอุปเชื่อลูน้องที่ลูมันยิ่งยุดดาวุสุยนกกาบาลาได้ดงส่วนมันยิ่งยุดเชียนเย่สู้จูนั่นมีอยู่หลายลาได้เด้สู้จูเป็นนั่นมีอยู่เอริมันยิ่งยุดอยู่เนี่ยมูที่อย่างนี้เดียวหลังเกวดว่าจ้ะเนาะหลังเกวดว่าจ้ะวิสุยนสิทธาลีริกาเปลือยเวนลาลงส่วนนับเด็กก้าอาฮิตายา
ဘာတယ်လဲအဟိတာယအကျိုးမဲ့တွေဖြစ်ခြင်းပြောကြည့်ပါဦးအကျိုးမဲ့တွေဖြစ်ခြင်းအကျိုးမဲ့တွေဖြစ်ခြင်းဆိုကိုနဲ့မတည့်တဲ့ပုဂ္ဂိုလ်အကျိုးမဲ့ဖြစ်ရင်သဘောတွေကြတယ်တဲ့ဒါမျိုးတွေမရှိဘူးလားအေးဒီကောင်တော့ငါနဲ့လမ်းခွဲသွားခုတော့ခန်းနေရဒီကောင်တော့ဒီလိုဖြစ်နေငါတော့သဘောတွေကြလိုက်တာလို့ဒါမျိုးတွေမဖြစ်ဘူးလားဖြစ်တယ်အဲ့ဒါကြောင့်မို့အဟိတာယတံဝတ္တံတိတဲ့အကျိုးမဲ့တွေဖြစ်ကုန်တယ်နောက်အဒုက္ခကိုအတုခာယတံဝတ္တံတိတဲ့အတုခဆိုတော့ဆင်းရဲတွေဖြစ်ကုန်တယ်တဲ့ဘာတွေဖြစ်ကုန်ဆင်းရဲတွေဖြစ်ကုန်အဲ့လိုဆိုတော့အကျိုးမဲ့ဖြစ်တယ်ဆင်းရဲတယ်ပြောကြည့်ပါဦးအကျိုးမဲ့ဖြစ်တယ်ဆင်းရဲတယ်တယောက်နဲ့တယောက်ကလမ်းခွဲသွားပြီဖြစ်တဲ့အတွက်ကြောင့်သူဒုက္ခရောက်လေလေတစ်ဖက်ကဘာဖြစ်လေလေသဘောကျလေလေဟိုဘက်ကတစ်ခါပြန်လှုပ်လိုက်လို့ဒုက္ခရောက်လေလေတစ်ဖက်ကသဘောကျလေလေဒါမျိုးတွေမရှိဘူးလားအဲ့ဒါနဲ့ပဲသူလည်းအကျိုးမဲ့ကိုလည်းအကျိုးမဲ့သူလည်းဆင်းရဲကိုလည်းဆင်းရဲဆင်းရဲတွင်နေမှာပဲတလဲလဲဖြစ်နေတာမရှိဘူးလားရှိအဲ့ဒါမျိုးနဲ့တို့သူတော်စင်များဘဝတွေဟာအဆုံးသတ်တတ်တယ်တဲ့ဒါနဲ့အရွယ်တွေကြီးအသက်တွေကြီးဘာအောင်မြင်မှုမှမရလိုက်ဘာသမိုင်းကောင်းကောင်းမှမရထိုးနိုင်ဒါမျိုးနဲ့ဘဝဆုံးသက်သွားတာတွေအများကြီးမရှိဘူးလားရှိအဲ့ဒါကြောင့်မို့ဘဝမှာနေတတ်ဖို့လိုသလားမလိုဘူးလားလိုတယ်မညင်ညွတ်မှုကိုတာမန်လို့မထင်လိုက်ပါနဲ့အားလုံးမှပြည့်စည်သွားနိုင်တယ်ဟုတ်တယ်မို့လားကဲတယောက်နဲ့တယောက်အဲ့ဒါမျိုးတွေဖြစ်လာတော့သူလည်းအကုသိုလ်မများဘူးလားများတယ်ကိုယ်လည်းပဲအကုသိုလ်မများဘူးလားများတယ်အဲ့ဒါမျိုးတွေဖြစ်တတ်တယ်အဲ့ဒါကြောင့်မို့လောကမှာနေရင်ခဏလေးနေကြရတာဖြစ်တဲ့အတွက်ကြောင့်ညင်ညွတ်ညွတ်နဲ့ဘဝကိုရှောက်လန်းဖို့မလိုဘူးလားလိုတယ်အဲ့လို့ဆိုညင်ညင်ညွတ်ညွတ်နဲ့ဒုသူတော်စင်များနေနီးလေးကိုလည်းပဲဗုဒ္ဓရဲ့စာပေမှာသင်ပေးထားတာရှိတယ်ညင်ညွတ်အောင်နေထိုင်နီးလေးမျိုးတဲ့ပြောကြည့်ပါဦးညင်ညွတ်အောင်နေထိုင်နီးလေးမျိုးပါဗျာအဲလေးမျိုးရှိတယ်အဲ့ဒါဘယ်လိုစိတ်ထားထားပြီးနေရင်လောကလူတွေကညင်ညင်ညွတ်ညွတ်ဖြစ်တယ်လေလို့ပြောရင်နံပါတ်1ကမဖြစ်သေးတဲ့အကုသိုလ်မဖြစ်အောင်ကြိုးစားနေရမယ်ပြောကြည့်ပါဦးမဖြစ်သေးတဲ့အကုသိုလ်မဖြစ်အောင်ကြိုးစားနေရမှာပါအေးတို့သူတော်စင်များအခုမညင်ညွတ်မှုတွေဖြစ်ရင်အကုသိုလ်အသက်အစန်းတွေအများကြီးဖြစ်เสียရတယ်မရှိဘူးလားရှိတယ်အဲ့လို့ဆိုတော့ဩငါတို့မညင်ညွတ်မှုကနေအကြောင်းပြုပြီးတော့နောက်ဆက်တွဲတခါမှငါဘဝမှာမဖြစ်သေးတဲ့အကုသိုလ်တွေအသည့်အစမ်းတွေဖြစ်လာလိမ့်မယ်။ငါကိုယ်တော့မထားဘူးတဲ့စိတ်တွေထားလာလိမ့်မယ်။မပြောဘူးတဲ့အပြောတွေပြောလာလိမ့်။မလုပ်ဘူးတဲ့လုပ်ရက်တွေငါလုပ်လာလိမ့်မယ်လို့တို့သူတော်စင်များတတိထားဖို့လို့သလားမလို့ဘူးလားလို့တယ်။အဲ့ဒါကြောင့်မို့ဘလို့နေရမှာလဲ။မဖြစ်ဘူးသေးတဲ့အကုသိုလ်တွေမဖြစ်အောင်အဲကြိုးစားပြီးတော့နေထိုင်ရမယ်။အဲ့လို့ဆိုမဖြစ်သေးတဲ့အကုသိုလ်မဖြစ်အောင်ကြိုးစားနေမယ်ဆိုတော့ဘယ်လိုလေးနေမှအဲ့ဒီပုဂ္ဂိုလ်ကအကုသိုလ်အသစ်ဆန်းမဖြစ်တာလဲလို့ပြောရင်မေတ္တာနဲ့နေပါတဲ့။ဗာနဲ့နေပါ။မေတ္တာနဲ့နေပါ။အဲလောကသားပေါ်မှာနော်။အဲသူစိမ့်ပဲဖြစ်ဖြစ်နော်။ဤသူပဲဖြစ်ဖြစ်ဝေသူပဲဖြစ်ဖြစ်အမျိုးတော်သူပဲဖြစ်ဖြစ်မတော်သူပဲဖြစ်ဖြစ်ဒုသူရောစင်မြတ်ဘယ်လိုနေရ။မေတ္တာနဲ့နေရမယ်တဲ့။မေတ္တာဆိုတာပါဠိစကားမြန်မာလိုပြောရင်ကောင်းကျိုးဖြစ်စေလိုတဲ့စိတ်တဲ့ဗာစိတ်ကောင်းကျိုးဖြစ်စေလိုတဲ့စိတ်ဟမ်သူ့ဘဝအတွက်ကောင်းရကောင်းကြောင်းလေးတွေစိတ်ထဲမှာမွေးဖို့လိုသလားမလိုဘူးလားအဲ့ဒါကြောင့်မို့အကုသိုလ်မဖြစ်ခြင်းရင်ဗာနဲ့နေမဲမေတ္တာနဲ့နေရနောက်တစ်ခုကကြဗာနဲ့နေအောင်ဆိုတော့ကရုဏာနဲ့နေရမယ်တဲ့ဗာနဲ့နေရကရုဏာနဲ့နေရအေးကိုနဲ့ရန်သူဖြစ်တဲ့ပုဂ္ဂိုလ်ပဲဖြစ်နေဖြစ်နေတို့သူတော်စင်များတခုကိုမြန်ဒုက္ခဒုက္ခရောက်လို့သူဆင်းရဲဒုက္ခနဲ့ကြုံနေရင်ကိုကဘာတက်ရမယ်ကရုဏာတက်ရ။ဩငါမိတ်ဆိုငါရဲ့မိတ်ဆွေဓမ္မမွေငါရဲ့ယန္တူဖြစ်တဲ့ပုဂ္ဂိုလ်။ဘာပဲပြောပြောအစင်မပြေပေမဲ့ယန္တူဖြစ်နေကြပေမဲ့သူဒီလိုဖြစ်နေတော့လည်းမကောင်းဘူး။ငါတက်နိုင်တယ်များတော့ကူညီအောင်မယ်။တက်နိုင်တယ်များတော့ပံ့ပိုးပါအောင်မယ်လို့ဒုသူတော်စင်များဖြည့်သိမ့်ပြီးတော့ကိုဘဝလေးကိုနေတတ်ဖို့လိုသလားမလိုဘူးလား။လိုတယ်။အဲ့ဒါကြောင့်ဘာနဲ့နေရမှာလဲ။အဲမေတ္တာနဲ့နေရမယ်ကရုဏာနဲ့နေရကဲနောက်တစ်ခုကမုဒိတာနဲ့နေရမယ်တဲ့ဘာနဲ့နေရကဲခုနကတော့အဆင်မပြေလို့လမ်းနေကွဲနေပေမဲ့သူကဘဝအောင်မြင်သွားတယ်ဆိုရင်ဒ
ကိုယ်သူတော်စင်မြာကိုကအစင်မပြေရင်ဘလို့ဖြစ်တယ်တုံးဆိုတော့ဒီကောင်ဒုက္ခရောက်ပါသေးစီးစိမ်နေပြုတ်ပါသေးဒါမျိုးတွေဖြစ်ပြီးတော့အကုသို့အသစ္စံတွေမရဘူးလားရတယ်အဲ့လိုမျိုးကြီးဖြစ်တာမဟုတ်ဖ ೇನೆ ဩငါနဲ့အစင်မပြေလမ်းခွဲပေမဲ့သူဒီလိုလေးအောင်မြင်နေတာကြည့်ရတော့ငါဝမ်းမြောက်ဝမ်းသာဖြစ်ပါတယ်ဂုံယူပါတယ်ရန်သူဖြစ်နေပေမဲ့ငါဂုံယူပါတယ်လို့တို့သူတော်စင်တို့စိတ
ကရုဏာနဲ့နေရမယ်ကရုဏာနဲ့နေရမယ်မုရိဒာနဲ့နေရနော်ဥပိ္ခာနဲ့နေရမယ်တဲ့ဘာနဲ့နေရအဲဥပိ္ခာနဲ့နေဆိုတော့တို့သူတော်စင်များဘယ်လိုက်ချင်းကင်းပြီးတော့နေရမယ်တဲ့ဘာလိုက်ချင်းကင်းအဲသူ့ဘဝကိုချစ်တာလဲမဟုတ်ဘူးမုန်းတာလဲမဟုတ်ဘူး ပုံမှန်လေးပဲတို့သူတော်စင်များထားပြီးနေတတ်ဖို့လို့သလားမလို့ဘူးလားလို့တယ်အဲ့ဒါမျိုးဥပိ္ပခစိတ်ထားလေးနဲ့နေလေအကုသို့အသေးစံဖြစ်เสียရှိသေးလားရှိပါဘူးအကုသို့ဖြစ်တယ်ဆိုတာချစ်လွန်းရင်လေအကုသို့ဖြစ်တယ်မုန်းလွန်းရင်လေအကုသို့ဖြစ်ပြောကြည့်ပါမုန်းလွန်းရင်လေအကုသို့ဖြစ်တို့သူတော်စင်များချစ်လွန်းလို့အကုသို့ဖြစ်တယ်ဆိုတာချစ်ရတဲ့ပုဂ္ဂိုလ်တယောက်က မကောင်းတာတွေလုပ်လေအပြစ်ပါမှမမြင်တော့ဘူးဒါမျိုးဖြစ်တော့သူမကောင်းတာလုပ်ရင်ကိုကအားပေးတဲ့အတွက်ကြောင့်ကိုပါရောပြီးတော့အကုသို့တွေပါသွားတာမရှိဘူးလားရှိမုန်းတဲ့ပုဂ္ဂိုလ်နဲ့ပတ်သက်ကြတော့လေဘလို့အကုသို့ဖြစ်တတ်တုံးဆိုဘလောက်ကောင်းတာလုပ်လို့ကိုကအကောင်းမမြင်တော့ဘူးတဲ့အဲ့ဒါအစွန်းမရောက်ဘူးလားရောက်တယ်အဲ့ဒါမျိုးအစွန်းရောက်တဲ့စိတ်ဓာတ်တွေလူတယောက်ကိုအကုသို့အသက်ဆန်းနေ
ਨੇ ਨਿਯਾਮੇ ਮੇਦਾ ਨੇ ਨਿਯਾਮੇ ਕਰੁਣਾ ਨੇ ਨਿਯਾਮੇ ਮੁਰੀਦਾ ਨੇ ਨਿਯਾਮੇ ਉਪੇਖਾ ਨੇ ਨਿਯਾ ਐਰਾ ਰੀ ਨੇ ਨਿਯੇ ਅਗੁਦੋ ਅਤੇ ਸੰ ਪਿਸਿਆ ਸ਼ੀਦੇ ਲਾ ਮਸ਼ੀ ਕੇ ਐਰਾ ਜਾਉ ਮੋ ਦੋਦੂ ਰੋਸੇ ਮਿਆ ਟੱਸ ਸੋਨ ਦੇ ਮਿਆ ਕਾਉ ਆਉ ਲੀ ਨੀ ਜਾ ਬੂ ਲੋਦਾ ਲਾ ਮਲੇ ਉ ਲਾ ਕੇ ਐਰਾ ਜਾਉ ਮੋ ਨੰਬਰ 1 ਨਿਯਾ ਮਾ ਗਾ ਅਗੁਦੋ ਬਾਰੇ ਮਫਿਤ ਤੇ ਦੇ ਅਗੁਦੋ ਮਫਿਤ ਆਉ ਜੋਜ਼ਾ ਨਿਯਾਮੇ ਕੇ ਨੌ ਨੰਬਰ 2 ਕਾ ਜਾਰੋ ਫਿਤ ਤਵਾ ਦੇ ਅਗੁਦੋ ਜਾਰੋ ਪੇ ਨਾਈ ਆਉ ਜੋਜ਼ਾ ਬੀ ਨਿਯਾਮੇ ਤੇ ਬਿਓ ਜੀ ਵਾ ဖြစ် သွား တဲ့ အကုသို့ ကြတော့ ပယ် နိုင် အောင် ကြိုးစား ပြီး နေရ တဲ့ တစ်ခါတလေ လှုပ်ဖူး သွား တဲ့ အကုသို့ ဖြစ် သွား တဲ့ အကုသို့ တွေ မရှိ ဘူး လား ရှိ တယ် အဲ့ဒီ အကုသို့ က တပတ် ပြန် ဝင် လာ ပြီးတော့ ဖြစ် မဲ့ အနေထား ဖြစ် နေရင် ဒီ အကုသို့ မျိုး ငါ ငကွာ လဲ ဖြစ် ဖူး တယ် ဒီလို ကိစ္စ မျိုး ငါ လွန် ကျူး ဖူး တယ် ဒီ တစ်ခါ တော့ ငါ လွန် ကျူး လို့ မ ဖြစ် တော့ ဒီ အချိန် မှာ လွန် ကျူး ရင် ငါ လွန် ရာ ကြတော့ မယ် ဆို ပြီးတော့ ဖြစ် ဖူး တဲ့ အကုသို့ ကြတော့ ပယ် နိုင် အောင် ကြိုးစား ရ မယ် တဲ့ ပြော ကြည့် ပါ ဖြစ် ဖူး ပယ် နိုင် အောင် ကြိုးစား ရ အဲ့ဒါ မျိုး ပယ် မယ် ဆို လို့ ရှိရင် အလား တူ အကုသို့ မျိုး ထက်ခါ ဖြစ် နေတာ ရှိ နိုင် သေး လား မ ရှိ နိုင် တော့ အဲ့ဒါ ကြောင့် မို့ ဘဝ နေ တတ် ဖို့ လို သလား မ လို ဘူး လား မလို ပါ အဲ့ဒါ ကြောင့် မို့ နော် နေ နီး လေး တွေ ဘယ် နှ မျိုး ရ နှစ် မျိုး ရ ပြော ကြည့် ပါ ဘယ်လို နေ ရ မ ဖြစ် သေး တဲ့ အကုသို့ मफे आऊं जोजा भी निया में फिर तुम्हारे आगू तो पैन आऊं जोजा भी रो निया में के नौ डकूगा मफे दीरे कूदो जरो फिर आऊं जोजा भी निया में योजी बा के कोना रोंगा मकाऊ ने लोंगा ने कोगा फिर पूरा रे मफे पूरा रे डामियोरे चोंगे ऐडा म्योरे वो गाने गोरोंगा रो आगू तो ने निगेरे कूदो मफे कू ကုသိုလ် လေး တွေ နဲ့ ပဲ ရအောင် အောင် ငါ နေမယ် ဆို ပြီးတော့ စ တာ ထွက် ကြတဲ့ က မနက် ခင်း လင်း တီ က စ မျက်နှာ လေး သစ် ပြီး သွား ရင် တရဏဂုံ စောက် တီတာ မျိုး ငါး ပါး တီလာ လေး ခံ ယူ လိုက် တာ မျိုး လောက သား ပေါ် မှာ စော စော စီ စီ လေး မေတ္တာ လေး ပွား ပြီး နေတာ မျိုး လုပ် လို့ မ ရ ဘူး လား အေး ဒါနာ လေး တွေ တီလာ လေး တွေ ဘာဝနာ လေး တွေ နဲ့ မ လုပ် ဖူး သေး တဲ့ ကုသိုလ် လေး တွေ ကို တတ် နိုင် သမျှ လုပ် ပြီးတော့ နေ လို့ မ ရ ဘူး လား ရ ऐरा म्यो कुदो ने पियो नियन ले अकुदो वेंदिया सीधे ला मशीरो ऐरा जामु मफ्से दीरे कुदो जरो बारे ले फ्से आऊं जोजा बीरो ऐरा म्यो नियन ले बे दो दुरो जे म्या सेटर डी आउटन जाजे याले सीधे ला हैं प्यादना डेसे याले सीधे ला हैं मशीरो ऐरा जामु दो दुरो जे म्या मफ्से दीरे कुदो फ्से आऊं जोजा बी नियामे ဖြစ်ဘူးတဲ့ကုသိုလ်ကြတော့
tu bua ong ju za bi ni tan ya me yo ji wa ju za bi ro ni tan ya me de phit phu de ku do so lut phu de ku do myo go byo da upama sun law mu de so yin a ri law na li pyou ma twa ong no takha takha lut phit ong ju za bu ma lo u la lo de a ku ti la saut di da myo naw ti ya na da myo phaya shi kho da myo အဲကိုစိတ်ငြိမ်းချမ်းမှုနဲ့ပတ်သက်ပြီးတော့တရားလုပ်ငန်းလုပ်တာမျိုးအသိဉာဏ်တွေတိုးလာအောင်တရားထိုင်တာမျိုးလုပ်လို့မရဘူးလားရအဲ့ဒါမျိုးဒုသူရောစင်မြတ်လှုပ်ဖူးတဲ့ကုသိုလ်တွေကြတော့ထက်ခါထက်ခါလုပ်တဲ့ဘာလို့လဲပြောရင်လူဘဝကြီးကဒီဘဝကသေသွားရင်နောက်ဘဝလူဖြစ်ပါမယ်လို့ဒုသူရောစင်မြတ်ပုထုဇဉ်တွေမှာအမှတ်ခံချက်ရှိလားရှိပါဘူးအင်းဦးဇင်းတို့လည်းမရှိဘူးဒုသူရောစင်တို့လ
phiền ni mè so bì rò tu cha ko cha ma bè tu lo ko lo ma bè a da zi ya rong no twe tha ma phiền ma bè so de nên chia để xây dựng một trận này thầm nhà đồ tu lo thầm nhà ba đa yên này xây cho tu tiền bi đó xây lì để tận năm biên nhà này bảo hòa của sau lần nhà bố đồ đà làm lều là ở làm nhiều lì để nít thành đam mê suy em biết ta du lệ nhìn nhìn nhau nhau em phơi zip chơi lệ nhìn nhìn nhau nhau lâu ngã du lâu chơi lệ nhìn nhìn nhau nhau này bảo hòa mà trai này mềm mềm suy suy nuôi nuôi chơi nhà na na phi phi ma ma gu gu nhìn nhìn này xiao lan lu mày yêu là ya, ở làm nhiều xiao lan này nè bố cụ mía phi phu, u zen ga đại đô mà đấy, ở ra cháu mồ đi nè, đồ đồ ra zen lu à, phô cái biểu cái đấy, thế ya, biển lề bì rồi, ni gông châu nè, tôm ta tiền bia ya yên, thế ya công gì, ba bì thà lề, lu da nè, mày nhìn nhiều chuyện gì, cháu yên mía đấy, ở đi đấy mà, mày nhìn nhiều chuyện gì, cháu yên đồ đồ ra zen ya bà na ba biểu cái cháu ba cháu ô su biểu cái đấy bà na ô su bà đi lấy biểu yên đồ đa chi yên mà nhìn nhiều phu nhà nhiều cha yên mà nhìn nhiều phu Giêsu ca yên mà nhìn nhiều phu con đứa con dài lâu yên mà nhìn nhiều phu mà na lâu yên mà nhìn nhiều phu quân đồ yên mà nhìn nhiều phu cao chế sen lê yên mà nhìn nhiều phu mà yam ya yên lệ mà nhìn nhiều phu lu lu số chi nề yên lệ mà nhìn nhiều phu miếng yêu lưỡi má yên lệ mà nhìn nhiều phu lưỡi má ra gu số cảnh tha yên lệ mà nhìn nhiều phu lu na lệ bu lu ta làm lệ u la ê tất chết thế cô con này mà chết thay à mà cả đi đi à tao chơi anh đi thầm nhà mà nhìn nhiều này mu lu đi thao bu mà lệ u la lệ đấy cái nó mình nhìn nhiều lúc xin nó cả mình nhìn nhiều chuyện vậy à chú sẽ vẫn là ba lại là má ba lại là đấy đấy ba đi phía đấy là lúc đó cái yêu mà sai chuyện sau đó cái yêu mà sai chuyện cái gì đó cái yêu mà sai chuyện cái yêu mà sai chuyện lần cuối thoát đoạt chuyện này đối đầu rồi mía bồ đào là chắc ác rồi đi lô đa man lưu đi đào mồ hôi đốt đồ rồi thì mía nó xem như nhà để bảo hòa mà nhà để bảo gù đi đào mà biết đàn nari để già bi rồi nấu bánh phải ăn gù đào yêu thì mà biu này nari mới xiu là phải ăn gù yêu thì mà biu này nà phải ăn để ăn gù yêu thì mà biu này nà tăng hà rồi gù yêu thì mà biu này nà nấu gù chén thấy khai đi gù yêu thì mà biu này nọ là đam yêu thì mới xiu là ở đam yêu này cái quê gù nhà nari ở nari xí đấy ở đây cháu mồ đốt đồ rồi thì mía thì chú sẽ đi lại lại yên tiêu này tiêu biến lên bóng sĩ vụ khát là mà khát vụ là khát đấy cái ai lúc chết bị số yên này số chú vẫn nằm yêu lại là nằm yêu lại là lên mẹ đấy bà đi chết là lên à chú mẹ mía chết bỏ là chết sinh em mù mía chết bỏ là chết à đi nằm yêu nào cả lại là lên mẹ đấy à chú mẹ tu chú mẹ cô chú mẹ đi chết là mẹ tu sinh em cô sinh em đi nào cả chết là mà mình đi chào là đi chào đấy đấy cái ai làm yêu mà chết là lì ông nhìn nhau ông ni mê suy nghĩ bên ba nè ni ya li ba nè ni ya bên lu li ni ya mle mà phía đi đấy à cú đồ đi cô mà phía ông chú gia bị ni ya mè phía đó đấy à cú đồ cô bên này ông chú gia bị ni ya mè mà phía đi đấy cú đồ cô phía ông chú gia bị ni ya mè phía bên đó đấy cú đồ cô chú bảo chú gia bị rồi ni ya mè
Agudu mapsiao ni ni li rigu. Kuna nene baba biotara. Meda ne niyame. Karuna ne niyame. Murida ne niyame. Ubeka ne niyame. Palai chen genbiro niyame. Eram yo ni time soya. Agudu de sampsia. Shivela mshiro. Agudu leve mapsiao. Mani nyu murile mapsipene. Ni ni nyu nyu ne bawama. ตั้วနိုင်ပြီးတော့သူလဲအောင်မြင်ကိုလဲအောင်မြင်ပြီးတော့ဘဝရှိတိုးသွားလို့မရဘူးလားရတယ်တစ်စင်းနဲ့တစ်စင်းမြင့်အောင်မြင့်လို့မရဘူးလားရတယ်အဲအဲ့ဒါမျိုးမြင့်တင်နိုင်ရဖို့ဥစဉ်ကတိုက်တွန်းပါတယ်အဲ့ဒါကြောင့်ကြွားရောက်လာကြတဲ့အားလုံးတော့သူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့ဒီမိမိကိုယ်တိုင်ကလည်းပဲတန်ဖိုးရှိတယ်လူဘဝကိုရနေတဲ့အခိုက်တန့် ဓမ္မမဖြစ်နိုင်တဲ့ဗုဒ္ဓသာသနာတော်မြတ်ကြီးနဲ့လေတွေ့နေကြုံနေတဲ့အခိုက်အတန့်မှာကိုယ့်ရဲ့ဘဝကိုတဆင့်နဲ့တဆင့်ညင့်ရလေအောင်ဘုရားရှင်ကိုရောမြတ်ရဲ့တရားတော်များကိုနားလည်အောင်သဘောပေါက်အောင်လေ့လာမှတ်သားပြီးတော့ဘဝနဲ့ဓမ္မတထထဲကြအောင်နေထိုင်ခြင်းသုံးတတ်တဲ့သူတော်ကောင်းများဖြစ်ကြပါစေဂုဏ်သတည်း อัลลอฮุมะไลซุเลยบ่อีดัมเมปุญญังนิพพานัตตะปิสสโยโหตุอีก้อมุติอีก้อมุติทุกขะขะเถิงทุกขะขะเถิงชุญญิยะมันชุญญิยะมันญะนิพพานอิญะนิพพานอิยะยายะอะจองอะกองโตอะทอกอะปะ ဖြစ်ပါစေသာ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 
Idame Bonya Neba Nada Pisayo Hodu Tadu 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 Idame Bonya Neba Nada Pisayo Hodu Tadu Tadu Tadu